အလုံးမဲ့မင်္ဂလာပါရှင်မာယာနရီအပိုင်းနှစ်ကိုတက်ဆက်ပေးလိုက်ပါရရှင်ကျွန်တော်ကတရဝါကြီးရဲ့တိုက်ခိုက်မှုကိုအနိုင်ရလိုက်တယ်တို့ရတယ်နောက်ထပ်ရောက်ရှိလာမယ့်ရန်သူတို့ကိုလှည့်ကြည့်လက်ကြည့်နဲ့ရှေ့ကိုဆက်ပြေးခဲ့တယ်မိုးချင်းတန်ကအဆက်မပြတ်တကြုံနေစေပဲတစ်ချက်တစ်ချက်ပြစီလက်ရကနေဂျင်းငနဲ့မိုးချိုးပြစ်လိုက်တန်ကနီးကပ်လွန်နေတာကြောင့်နားကွယ်မတက်ဖြစ်သွားတယ်။ကျွန်တော်ရောက်ရှိနေတဲ့နေရာမှာတောင်ထိပ်စွန်တနေရာဖြစ်တယ်။ထိုနေရာမှာကြာရှည်ရက်တွေမရ။ရေစီကသွန်ချလိုက်တဲ့ရေတွေပေါ်မှာစီးကျလာတဲ့မိုးရေတွေကြောင့်မြေသားကနှုတ်ပွလာတယ်။ဒါကြောင့်လက်ရှိနေရာကနေရှေ့လက်တကန်းကွာမှာရှိနေတဲ့ကြောက်စုံးတစ်ခုကိုအပြည့်ွေးလှမ်းဆွဲလိုက်စဉ်ကြောက်စုံးကမြေသားဆိုင်နဲ့ညစ်တွေမှုတွေဟာဒုတယ်ပမာဏနှဲပါနေတာကြောင့်ကျွန်ုပ်ရဲ့လေ့ကျင့်ကိုခံနိုင်စွမ်းမရှိတော့ပဲမြေသားဆိုင်တွေကကျွတ်ထွက်လာတယ်။ဇက်တိုက်ပင်လင်းကျွန်ုပ်ကတောက်ခူစွန်းနဲ့အတူတောက်ထိပ်ပေါ်ကနေတရောတော်ပါကျသွားတယ်။ရှင်ထဲမှာဟာကနေဖြစ်သွားစဉ်ကျွန်ုပ်ကမိမိကိုယ်ကိုသတိကြီးစွာထားပြီးအတက်နိုင်ဆုံးမတက်နေထားဖြစ်စေရန်ထိမ့်သိမ့်နေရတယ်။အရှည်ဟုံနဲ့ကျနေစဉ်တောင်နေရာမှာတွေ့ခက်ပိုက်ရောက်နေတဲ့ဘွဲချင်ပင်တွေကိုစွဲမိစွဲရလှမ်းဆွဲလိုက်တယ်။တို့ရရဲဘွဲချင်ပင်တွေကအမြစ်ပါပြုတ်ထွက်လာလို့ဆက်လက်ကြဆင်းနေတယ်။ထိုအခိုက်မှာပဲကျွန်ုပ်ရဲ့ခန္ဓာကိုယ်ဟာဂျွန်းထိုးမောက်ကိုအမျိုးမျိုးပုံပုံဒလိကောက်ကွေးကျနေစဉ်ရုပ်တရက်အဖြစ်ကျွန်ုပ်ဖို့အာကိုအားထားဆွဲခိုတွက်ကက်စရာလုံးဝမရှိတော့တဲ့အခြေအနေဖြစ်နေတယ်။ဒါကြောင့်ငယ်စဉ်ကလေးဘဝရွယ်မှာမိဘတွေရဲ့လမ်းညွန်မှုဖြစ်တခုရဲသောအာကိုအားထားရာအစစ်ကိုတတိယလိုက်မိတယ်။ဗုဒ္ဓရှင်ကိုရောမြတ်ကြီးဟာကွန်မြူနီတဲ့ရောင်ကျူတော်6တွေရဲ့အလဲမှာစက္ကန့်ပိုင်းများဖြတ်ခနဲမြင်လာရတယ်။ဖျားစာရုပ်စုံတန်တွေဟာကျွန်ုပ်ရဲ့အုံနောက်ထဲမှာကျင်ပန်းများစွာဖြစ်ပေါ်နေတယ်။ထိုရုပ်စုံမှုတွေဟာပါဆက်ဖျားကမဟုတ်ပဲရင်ထဲနှလုံးသားတွေတကိုယ်လုံးမှာရှိတဲ့သွေးကြောတွေအားလုံးနဲ့ယုံကြည်မှုအပြည့်ဝနဲ့ကျွန်ုပ်ဒီဖျားတရားတန်ခါတော့အရှင်သူမြတ်စရယ်ယရနာ၃ပါးမှတပါးအခြားသောကိုးကွယ်ရာဟု၍လုံးဝမရှိပါဖျားထို့တို့လည်းစိတ်နှလုံးထဲမှာနှစ်ရှမ်းစွာဖြစ်ပေါ်နေတယ်။ထို့အချိန်မှာကျွန်ုပ်ကစော့စော့ကတောင်ထိပ်ပေါ်ကကြားဟောက်လာတဲ့အရှင်ဟောင်းကတဖြည်းဖြည်းယောပါလာတယ်။လေထဲကိုဝါကွန်းဆိုင်တစ်ခုကျနေသည့်ပမာပေါ်ပွားစွာကျဆင်းနေတယ်။ထို့ဖြစ်ရဲ့ကြောင့်ကျွန်ုပ်ရဲ့ပီတိဟောင်းကအတိုင်းမသိချမ်းမြေ့စွာကြည်ညိုစိတ်ထက်သန်လာတယ်။နောက်ဆုံးမှာကျွန်ုပ်ကမြေပြင်ပေါ်မှာရှိတဲ့ကျေပြန့်တိတ်သီးစွာပတ်ရောက်နေတယ်။နှွယ်ပင်ချုံမုတ်ကြီးပေါ်ကိုကျရောက်သွားတယ်။တကုံလုံးဤကနေတက်တာပေါ်ပွားစွာကြာရောက်ခဲ့တယ်။ကျွန်ုပ်အနေနဲ့အံ့ဩခြင်းအထုတ်တိမ်နဲ့ဖျားတရားတန်ကားတို့ကိုကြည်ညိုစိတ်နဲ့ခြေဦးတရားကိုဆက်လျှောက်လာတယ်။ဆယ်မိနစ်မြလျှောက်ပြီးတဲ့အခါတောင်နေရန်အောက်ခြေတနေရာမှာတည်ရှိနေတဲ့ရေသပန်းပင်ကြီးတစ်ပင်ကိုမြင်လိုက်ရလေတယ်။ထို့အခါကျမှကျွန်ုပ်ရဲ့ဝမ်းပိုက်ထဲမှာစာလောင်မှုသိမ့်မှုဖြစ်ပေါ်လာတယ်။ရေသပန်းပင်ကြီးပေါ်မှာရေသပန်းသီးနေနေရဲရဲတို့အဆုလိုက်ပြုတ်လိုက်တွေ့လိုက်ရတယ်။ပင်ချေမှာလဲကြွေကြလျက်ငှက်တွေစားထားတဲ့သဖန်းသီးမဲ့တွေပြန့်ကျဲနေတယ်။ကျင်းတို့ကရေသဖန်းပြင်ပေါ်တက်ပြီးလူတရက်ခန့်များမြင့်နေတဲ့တကိုင်းခွားစုံမှာထိုင်လိုက်တယ်။လက်လန်းမီယာရေသဖန်းသီးမဲ့တွေကိုတလုံးပြီးတလုံးခုစွတ်ခါစိမ်ပြေနေပြေစားတော့နေမိတယ်။ထိုတစ်သီးတွေဟာအရေရွှမ်းတဲ့မျိုးစားဖြစ်တာကြောင့်ရေငတ်ချင်းပင်အထိုက်လျောက်ပြေပြောက်တယ်။ယခုအခါကျင်းတို့ကမျိုးပြမှာအဆင်ပြေပြေနေခဲ့စဉ်ကအကောင်းဆုံးစားတော့ဆိုင်ကအတော်ဆုံးစပုံမှုရဲ့လက်ရာအစားအစာတွေကိုအ ਨੇ ဆုံးတလားတစ်ချိန်ကစားတော့ဖူးတယ်။အခုပြစ္ဆုတ်ပံကာလမှာကျွန်ုပ်ခုစုစားတော့နေရတဲ့ရေသပန်းသီးမဲ့တွေဟာပို၍အရသာရှိနေတယ်။ပို၍မင်းရေရှက်ရေဂရင်းတွေ့နေခြင်းမှာမနှိုင်းရှင်သာအောင်ဖြစ်နေတယ်။စားတော့ပြီးစီးတဲ့အခါသပန်းပင်ပေါ်ကဆင်းလိုက်တယ်။အဲဒီနောက်ပင်ကြီးမှာခြေပြက်လက်ပြက်ထိုင်လျက်ကျွန်ုပ်ဝင်းကျင်ကိုလေ့လာတယ်။ရှေ့နှစ်ဖားလုံးတသားမှာခြေပြက်နဲ့ပင်လယ်ရေပြင်ကြီးရှိတယ်။ပင်လယ်ကမ်းစပ်မှာကြောက်တုံးကြောက်ဆောင်နေနဲ့ပြစ်တင်နေရာယူထားတယ်။လေသင်မော့တွေဆက်ကပ်ရမလွယ်ကူချင်းကျွန်ုပ်အနေနဲ့ရရင်ကြုံစည်းရသွားရမဖြစ်နိုင်။အထူးသဖြင့်နန်းစောကိုမာယာနန္ဒီထံမှာဝါကွက်၍ပြစ်မထားခဲ့နိုင်ပါချေ။ဘလို့နည်းနဲ့ကတင်ရမည်နည်း။လောလောဆယ်ကျွန်ုပ်ထံမှာလက်နဲ့ဟူ၍တနက်မဆုပ်ထားနဲ့အမဲလိုက်တစ်မြောင်တလက်ပင်မရှိ။တောင်ပေါ်ခက်ခက်ခဲပြန်တက်ရအောင်မယ်။အဲဒီနောက်နန်းစောရှိရာနမ်းမဆောင်ကိုမဝင်မီ။မာယာနန္ဒီရဲ့ကိုရန်တော်တဒဝါကြီးတွေကိုအရင်ဆုံးရင်ဆိုင်ရှင်ပြိုင်တိုက်ခိုက်ရအောင်မယ်။
Jenno ye apa pih dulai palar eh, welu ale, belu ni ayau ni eh mati. Pertama zong ye gan ni wujud map tak kuat dale, manusia di le, asap tak daya jebi. Maya nadi ye pih pih ager dale, manusia ni welu lu a, acina maji si maya latere, jalan si le buah ayau ni villa. Mido pih pih se, Jenno ka maya nadi ne, tu maya terawat ciri ujian sayu, nasa op pih kau sayu, tan di tan cahai de. Ari nak cek dia lagi tanya kan ni cahai de. Tua kai dah mabeh, jenuh ya nyasi deh ma. Julia lah ni dia tuan dengan ku umnya layar eh. Tua tuan dengan ah, penlebih yang bermal aja mahau je. Tua ni tu, kan si mimi bawa shaw aja mula mahau. Sen soya do, lirah sen tak labu mula pade. Tua bego ah, jenuh si dia yud pan pade. Kai dia aku sen tak biri na. Dah yu yu ne, jenuh si aku yang tazwa Julia cengka lar eh. Jenuh kan tua bego umnya layar ane tu jai ne. Alulia si cemnya doa mula. Shagai nong pi. Yongji goza athaare, turo zin diya huye gao cha cha mire. To boku a, tikao so ninyo yao chongdeo yipa tain chong taare. Ugaan bo ma, tau cha saam taare. La poa bo ma, anna yao da pait loo dwe yaare. Jinnou ni ne, to turo zin o jumwe siya, luren siya paat kuma me meye ya mishi. Jinnou goraan bian liye, ma jaa di miya, ta panti meri o saa yue, a saa ingo pti dienka ya diire ma hou la. To ka turo zin o, ta panti ma galu nai jang dwe mire. Tajang kemangkaran, tapan mibau terlayar. Macam yang tinggi re, tapan di mana letak kosau? Khusus biro, apa yang buahnya kepiaga asyik layar. Acheh kai tadi bama, jenuh ye kan agut kulo, tapan mibau asyik tapi, ni yang bau yasih je ma, terus ni ye teji a, tapan ye agu yasih ye terlayar. Jenuh kai ye teji a tapi teo, tapan di mana teo ye kalu layar. Eh nak jenuh ye kan agu ma? Wisen tare, tapi ye jaga enyo cuy. Tapan pun cie mah pihankan lagi deh. Jenuh kah jenuh saya pihak jasa ane lah out cili ya. Tapi roye ini o, asyiknya tanya akan pihak tumpu cie apa? Kudo kah mudi biasa. Saya siapa solo, acah luaran siapa masih leh dua. Asyiknya ye hara apa? Lu kah cie apa? Kudo kah mudi asyik biasa. Jenuh kah lay leh soa pihak lagi deh. Yang lu acah hara tulah senji a. Jenuh kah pihak hara ini bama, tapi yang kuiwe tanya. Ari nak jenuh korai. Yueqie kusuyue, galu thare tapan di met longo, tapi dia na yue sa tau ni re. Turo sing a, titi sun tu bom yo, de long ta pong pi tau sang pi re na. De gaye lu ren mu ha, si de na tau dan pia tan mu ne pi zau ne. Da jau, ye re na tau ba mu ta yue, mi ba si a su su ye, gong jie zu ro jau, gao mi to lu yin san na ne, de long du wa re pi zau ma zi. Turo sing a, sudah mnya da bu ta re. Ari nam nyalong song mewe, anapana kamathango, si pian ni re. Jeno ga turo sing naga tokwawe, bin le gansa bago, pi pi jen shao la re. To do shao la yen pi. Dang te ga, da la ho cha zi, pi ya di ya tan ga, yer nam nya tong paru ye gong jesu ro jau, atta chan ta ya ya shi ge ya re. Ari nam, ma cha mi chen do dwe ma, turo sing da u jwa la ra o, pu du ge ya re. Turo sing o jeno ye enyi pi a ken ken bejian, di di sun da bom yo, Kalau buat saja, sahaja piye dia. Jika dia kudo piumu mahal yang kaza, terusnya sudahnya raja. Ia mungkin itu jinu piti pihaknya. Jangan kau pilih kansa jasa bawa kena tanya. Lain lama itu balar, ngarukanwa, datang bawa jalar. Lain ia pilih mati yang sah sendawa jema. Tuh aku pilih lain itu bawa dua. Datang bawa pihak lulu ni. Jangan kau yang ni ma, yang jangan mungkin piti silman cium ni kau dan pihak raja. Tung aku lego ke ataya kaya, pilih ye pilih aku lebih lagi deh. Tung aku lalang dan jang lagi deh. Ye depan pilih siapa lansi lagi deh ka? Terusin ye tadi aku mesti ada aje. Jenuh ye ye nama, harga ni pilih dua deh. Senin apa? Jenuh le si pilih bawa kanzan ni ada tu kau. Ye tadi dia mah siapa lu deh? Tu ada ye tadi a, kemudian bawa na, bawa ni je pilih dah jauh. Alai tu tiba, pilih kanzan bagi siapa yang sanggup deh. Jika kah, turusin yang tadi om tu yang dole, jenuh kan zaman yang ada kah pisingo, turusin yang tadi tisih tuan ini lemelo, kau cuci cami le. Dah cang dah le, miba siapa susu yang kong jesu lalu jauh, kau ni deh lu yang senar ini, dalam tu arah pisang pasi sura, sudah ni dah buat agak jempit deh. Jenuh kah, jika kah mah, agak ye ngayam makan cang aji o, letau pianan ni cemiu ni cangdu ni ada dia. Tak lulus anak lama masih rajah. Senja apa?
จ้าสุจีอ่ะตัวยังตุลิสันจะเข้าพิจารณาจ้าตัวยังตุลิสันเนี่ยตัวมีดอะไรเนี่ยชินในมาพิจารณ์ตัวมีสิทธิ์ปะจะสีช่วยเนี่ยพิลูกเฮเร่ชินในเช้าเนี่ยมาเจอตัวตระวะดูดาริโอสิ่งน่าจีเซพิจารณามาตาจ้าจ้าน่าจีเนี่ยตัวก็ดูข้าไปเกเรอตัวนั้นยิ่งมาเดียวแต่พิลูกเซพิจารณาเลยไหมยังลงทุกข์ตาต้องอยู่ในเนี่ยจ้าสุจีอ่ะตัวเท่าเนี่ยมาสาชาพูยันพิลูกเราชาตัวลานี่แกยาร์เร่กันอาลีอ่ะจ้า อุโมงค์ทุกคนเนี่ยยังใส่ตัวเลียร์เลยค่ะน่าจะเส้นเนี่ยเส้นเนี่ยซาลามุติเสกัวปังซีเว่ใกล้ชิดเดียวสั่งเว่ซาต้าเคยเจอพี่แต่ยาร์เร่ท่าเจ้าแต่ละวันหูดมีอะไรบ้างอ่ะพี่เกเรกูดูอากูดูอีอะพี่สูบบังกาลามากางจูสูจูเร่ไม่รู้ไม่ชอบตาคันซายามาพี่เจ้าน่าเลือดปอบปอมีเร่จะนึกว่าแต่พันปีเยี่ยมาแต่ยี่ต่อมาอีไลเด้ไอ้ยากันนู่นอะไรค่ะ แต่พันที่เรียวมีเว็บบีตอนเจ้าไปวิ่งเช่าล่าเซ่แต่สาวๆเนี่ยมองจากผิวล่าเร่จะโน้ตเอเซ่นานี่ยามะลงจากสิ่งที่อะไรคู่พาร์ทคู่ด้วยลูดินยาชาพูนี่เร่แรงกูแรงเอาทุกคู่เอเซ่นานี่เปลี่ยนนะน้องนี่มันจะมาน้าสาวเอกสาวเชียร์เราไหมจะโน้ตยังยังนามุยะใครงาเสกว่ามาแรงกูบอกว่าชอบมีอะไรจะโน้ตกับวันยาววันตอนเนี่ยเชื่อขัดตัวดูเซ่เจ้าไล่กูจะงาทัวร์เร่ตื่นเต้นทุกคู่มีอะไรอะไร ทั่วตัวเราเองเช็คเห็นข้าก็จะเช็คดูข้ามันยังบุดอเลยตัวด้วยเจ้งไงยังมาแกล้งหลอกมีไปทาร์เลยจ้าหน้าจีพี่เจ้าจะเช็คด้วยมีเลยจะโน้ตด้วยเทียนอยู่ซะจ้ะมาหลงว่ามาอย่างไม่ใช่เจ้าเบี้ยเจ้าสุดโตจะโน้ตเนี่ยจะซะซะกว่าเวนี่ก็ลาเลยจ้าจีเอ็มยังลงทุกพม่าไปเลี้ยดาพี่เนี่ยเจ้าตีพี่มีเลยจ้าจีอาอมเอ็มส่วนพี่เนี่ยโตเลยโตมั่วสูบปีปีตัวใหญ่เท่าช้างมือหันไปมือยามาปกติดีเนี่ยเนี่ย จะโน้นเนี่ยเสกให้มาเยาว์มาจ้าหน้าจีอาคิดได้ยังไงอู้ก้ามัวก้าลีเรียมาอันนั้นแค่เนี่ยทัวร์ข้าจะมาจะโน้ก้าจ้าหน้าจีเลี้ยวยามาชินในจังตีพิมีเลยทัวร์จังตาเลี้ยเนี่ยลงทุกไปลงลงเลียกวนในปีจะเนี่ยลงทุกไปเอ็มยังอายุมาจะโน้กูวัววัดด้วยเนี่ยเลยตัวอย่างเลยจะโน้ยนั่งอุ้มยาชีวาจีตัวพี่ลูกอู้ก้าอุ้มมวยอันนั้นแค่เจ็บเพี้ยเด้ทัวร์ข้าจะมาจ้าจีเอ็จ้องงบมาจะส่งที่เอาเยี่ยเลี้ยไล่ป่าลาเร
ဦးခေါင်းကနေခြေပြားထိလွှမ်းခြုံထားတဲ့အမျိုးသမီးတရားဟူ၍သတိပြုမိတယ်။တက်တက်ကွက်ကွက်မမြင်ရတာကြောင့်မရေမရာဖြစ်နေတယ်။ကျွန်ုပ်နဲ့အမှတ်မထင်တွေ့ကြုံခဲ့ရတဲ့အကြီးထံမှကြီးရှိမှဖြစ်နိုင်တယ်။သူမရဲ့ဆန္ဒကိုမလိုက်ရောခဲ့တာကြောင့်ပရိပခအသွင်ဆောင်ခဲ့တဲ့မာယာနဒီလည်းဖြစ်နိုင်တယ်။တို့ရရဲမာယာနဒီရဲ့အစေပါမင်းမငယ်နဲ့မတူချင်။ထိုမင်းမငယ်ရဲ့ကိုလုံးနဲ့လက်မောင်းတို့ကကြုံလီလာတယ်။နောက်ထပ်ထင်မြင်ယူဆစရာတယောက်မှာယူပါဆန်နေဟူ၍အမည်ပေးထားတယ်။နန်းစောများဖြစ်လိမ့်မလားလို့စိတ်လှုပ်ရှားစွာတွေးလိုက်မိတယ်။ကျားနာချင်းနဲ့ကျင်းတို့ရဲ့အကွာအဝေးမှာ25ပြည်များသာရှိတော့တယ်။အနီရောင်ချုံတဲ့လွမ်းချုံထားတဲ့အသွင်သဏ္ဍာန်ကကျားချီရဲ့ကြောကုန်းပေါ်မှာထိုင်လျက်သားနဲ့ညာလက်ကိုဆန်တန်းကကျင်းတို့ရှိရာကိုလက်ညှိုးညွှတ်လိုက်ပြီးတဲ့နောက်သွားစံသောတက်စံဟူ၍အမိတ်ပေးလိုက်သည့်ပမာထင်မှတ်ရတယ်။ထို့အခါကြားကြီးအားဦးခေါင်းနှင်းငယ်မော်လျက်ကျွန်တော်မျက်နှာကိုစစ်စစ်ကြည့်ကဝါဝင်းနဲ့အတန်ကြီးနဲ့ကျေလောင်စွာဟိမ့်လိုက်လေတယ်။ထို့မြီဟိမ့်သံကတောင်နေရန်ကိုရောက်ရှိသွားပြီးပဲ့တင်တန်းတွေအဆက်မပြတ်ပြန့်လွင့်နေတယ်။လောလောဆယ်အားဖြင့်ကျွန်ုပ်ထံမှလက်နက်ဟူ၍ဓားတူတလဲကြောက်ခဲတလုံးဒုတ်တချောင်းများပင်မရှိချေ။ကျွန်ုပ်ရဲ့ခန္ဓာကိုယ်ပေါ်မှာမိုးရွာပါလက်နက်များဖြစ်ကြတယ်။ခြေလက်များနဲ့သာတိုက်ခတ်လျက်ငရမ်မှန်ကန်းခဲ့သို့သော6000ဒီပါကြားကြီးကိုအန်တူဖက်ပြနိုင်မယ်မထင်ထို့အခါကျွန်ုပ်ကရေသဖန်းပင်ကြီးနီးမှာစုံစည်းဖူးမြော်ဥတင်ခဲ့ရတဲ့သူတော်စင်ရသေးကြီးရဲ့အသွင်သဏ္ဍာန်ကိုကွက်ခနဲမြင်လိုက်တယ်သူတော်ကောင်းသူတော်စင်အရှင်သူမြတ်အပေါင်းတို့ကျွန်ုပ်ပြုခဲ့တဲ့ကုသိုလ်ကောင်းမှုကိုတိုင်တဲပါရယ်ဤကြားကြီးကိုလည်းအနေရမဖြစ်စေလိုပါကျွန်ုပ်ဒီလဲဤတော်ရန်တရိစ္ဆာန်ရဲ့အနေရမှာလုကင်းရပါလို့ဤသာသနာဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့များနဲ့အကတဆိုဘုံမဆိုရုပ်ကဆိုးတို့အားလဲအမျှဝေပါရယ်အမျှထို့သို့ရင်တွင်းကနေအလေးနဲ့ဆန္ဒပြုလိုက်မိတယ်တမနစ်မြအချိန်ပိုင်းအတွင်းထူကြဆန်းကျယ်တဲ့အပြောင်းလဲတရက်တို့ဖြစ်ပေါ်ခဲ့တယ်တောင်ကျောရဲ့လှိုင်ကောင်းတစ်ခုတည်းကနေသူတော်စင်ရဲ့တေကြီးထွက်လာတာကိုကျွန်ုပ်ကထင်ထင်ရှားဖူးတွေ့လိုက်ရတယ်ကျွန်ုပ်ကနှစ်ထောင်အားရပီတိတော်မနာဖြင့်ကျညိုမြန်နိုးစွာလက်အုပ်ချီလိုက်တယ်။လှိုင်ကောင်းနေရာသူတော်စင်ရသေးကြီးထွက်လာတာနဲ့ကြာကြီးလဲအဝေးမြင့်ခွဲတနေရာကိုပြေးဝင်ပြောက်ွက်သွားတယ်။ရတ္တာဒီဟိုလာခဲ့စမ်းပါဦး
Tu rasa ni tak jaya tengah, amai betah mew mahau. Pian-pian ni tidak lidah mew pade. Jangan aja, ugaan aku tak jaya pagu, melajen-lajen le, semua barang mu ya pilih ni le. Tengah longgar le, tiba orang ah, aku tu pilih lo, tiba mah telisan pikir ya le. Telisan pilih selabi, yesa jangan jauh lo, yesi depan gua gaya le. Darang mah tengah, aku tu logo selau ni rumah la. Tu rasa ni tak jaya, lulu jen semua di bama. Takkan jadi lilin ni pion ni deh. Jangan aja tu rasa orang maju ni, lalu sama mesiwe, ayam sayur nathan ni ramu ya mew pade. Teng hari lo, aku tu lalu di ni di cengah sapi, sedang aja lay balo. Cuma ni dah ya kamera. Dah soye, naulah me naga kelima. Teng tu kau yang tu kiri bunga, jauh ni balik me. Macam muri o sah jalan lay ba. Teng nauten ni ame cengah lah ha. Yadrabah nengah berjanor eh, hari ya nengah tuan, aku tu lalu, solo lagi baru. Terus ni teji ya, nunya temui sahpior eh, jauh jangan aja mewonega, mewiji re setua ladi bama, jangan susu lara. Tu ye ugaan ngolir, ya teji ni cina ya mewau ma, lekan ni cilen re ne, wiyau terkua tuar eh. Tadu, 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 kau li sua. กองเลยสว่ากองเลยสว่ายาเตจีอะกองเลยสว่าหูยตรงเช่นใดได้ยุสุไลลี่เลยจันโอกาตัวเราเสียเตจีโอจินโยตระเสียโยเพลามีเลยอะไรจะเอาเชียวแต่ยุยตุกกะลาเลยยาเตจีอะจันโอโกเชื่อสงฆ์สมพักเนรันจีบีเรนเอาลาไลเคตกาลีทุกทุ่มไม่จ่าเลยยาเตจีอะอุสามุพย์จันโอกาหน้าไปเชื่อตรงนั้นกว่านี่ไลเคเลย ยาเตจีวันต่อเลยแรงเขาเบาหวานมาลูดโกวันตายยมยาตาเจวันต่อเลยแรงเขาด้วยมาเป็นเสียสิทธามยาเจวันเลยเลยแรงเขาเหยียดเสียทางดาวมากันน่ากูดีตัวเพื่อนท่าเรือตะเบกไว้เปล่ากันกันสีเลยทุกการเนี่ยมาจะทว่าแค่มีสีเลยเส้นรูดสูดดูยาเลยทุกเส้นรูดยาวเสียมาอันนี้จะข้าวัดตัวเอพยาตเลยเต้าป่านเรือลุ่มเทมีเลยจันโอกาเส้นรูดผู้ดูแลอะไรจะพยายเนี่ย ดูดูทางอ่ะจินโนซากรอมีเลยเอรี่เซนูโรฮะจินโนไม่อยากเห็นกันเลยอ่ะที่แรงเอาเนี่ยมาเนี่ยบ้ามีอะไรกันเลยอ่ะที่เกิดอ่ะอันนั้นจะไม่จริงเป็นสารล้อฮาโลเทมัยยาเป็นไหมแต่ชาร์ตตาตมยูมก้าเทตัวเป็นปังเสตฮาราพิเลยไหมล็อกกี้สัญญาสี่เอ็มยูเล่ปากงปานายเนี่ยแต่เชิงอ่ะที่นี่เอาอยากเห็นเลยมหามิวมหานุ่ยจีเกตุเอ กูเว่ยมัวสั่งตัวมิวพี่นายเนี่ยได้ไหมพยายามกูรอมยาจิโอฮิมันบีดูติดตาพี่ปูจอกรอเรตัวกูดูพี่สิเรกูดูป้าเป็นยังไงอากูดูเปล่าเดี๋ยวตัวเราก็ตัวเราเสียไม่ดีอ่ะสู้ไม่ชิจาร์เรยาเตจีอาทัวร์สกาวเทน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 เปล่าเนี่ยอะไรน่าจะส่งที่อัลทรียาเห็นเนี่ยแต่กาเลตเนี่ยล่ะยี่สิบพันดีรินเนี่ยเว้ยสักครั้งตัวแกบอกยาร์เรอากูเชนที ย้อนสามสายยาเดือดเห็นเนี่ยยังช่วยสาบเปล่าเลยแรงเอาเลยหาไปทางกูเล่นย้อนย้อนเว้ยอะไรเนี่ยมาใหญ่ท่าเลยงูดังงูเชิดท่าระดุยละใจเดียวอายาวสาลิกเว้ยทั่วทั่วเลยคนเปลี่ยวเลยจันทร์ก็ยังตีจีนยมจ่าเลยงูดังมาเชิดสวยท่าเลยช่วยกับเจ้าข่ายงานดิต้องลงดีดีเพียวอยู่สาไลเดอะไรเอาก็ว่าจีเราเถอะมาเต้าอยู่เอพีสีเลยอายาไปยาเต้าไหนเนี่ย ยังรู้ว่าจ่าเรียกูเดี๋ยวจะสึกขันทาระตัวเราเสียใจจ้าตัวเองสก้าสูนานเนี่ยทุกอย่างเนี่ยเส้นรอยเอเชียเจ้าตาเข้มมาแต่ยังคุยเชื่อใจนานๆอยู่เลยอะไรน่าพิจารณาเรื่องเป็นเรื่องปมมางานเล่าพูดถึงอยู่ข้ามมันเนี่ยอาณาปานากรรมทั้งกูสิพิจารณาเรื่องเลยจันทร์ก็งับยอดที่สาบีเรน่าว่าจีเราดึงอายุเท่าไรเดอะไรน่าทั้งกูว่าเอาเช่าตัวเลยทั้งกูพยายามแบบเป็นมาดูอาพิ แต่ทางข้างสี่เลยแต่ภาวะเจ้าพี่ตัวเนี่ยเจ้าพี่จีสี่เลยอะไรอะชอบไปอันนั้นอาบีเยอะสาบเช็ดเลยจันทร์ก็ทุกเจ้าพี่จีบมาทายว่าเป็นเจ้าจีเลยเวลาสนาก็เสียโมกางเงินอันนี้แต่ซาตซามยังได้ลาเจ็บไปแล้วกูยังเชื่อเนื้อซาก็มีอะเป็นเสียแต่ตามยามาไปซึ่งจริงชอบพี่เนื้อจ้าอายาคดีงูอ่ะพอสิฮันเองยังไงเนี่ยแต่เป็นอุดรีอัตบ่ายแต่แค่ตีอยู่ดีเปล่าเวลาอย่างจีอะช่วยมีอะไรล่าเสียเนี่ย
ထိုခိုက်တံမှာကျွန်ုပ်ရဲ့ရှေ့မြင်ကွင်းမှာလှုပ်ရှားမှုချို့ကိုမြင်လိုက်ရတယ်။ရှေ့ရပြင်းနေတဲ့သုံးတယောက်ကိုလူနှစ်ယောက်ကမိထုတ်ကိုစီနဲ့နောက်ဖက်ဆဲခိုက်ကွာကနေဝလုံးထိုးလိုက်နေတယ်။ရှေ့ရပြင်းနေသူရဲ့ရှေ့လျားရဲ့စပင်းနေရာရော်ရဲပြကြကနောက်ဖက်မှာလွင်ပါပြဝဲနေတာကြောင့်မိမသားတယောက်ဖြစ်လိမ့်မယ်လို့ယူဆမိတယ်။တဖြည်းဖြည်းနဲ့ရှေ့ရမိမငယ်ကကျွန်ုပ်ထ
ตัวเองอ่ะจะโน้ยนับเพื่อไล่กองจึงอ่านในทับปอล่ะเลยนอกจากไล่ล่าเลยตัวเองก็งาไม่มึงเงี้ยเนี่ยปุ่มนี่ก็ล่าเลยวิทัวร์ข้าจะโน้ยก็อ่านเรื่องไม่มาตัดยาสุดเลยเนี่ยอากูยี่เปย์ยังทายาข้าในทับเลยเดี๋ยวเส้นเจียวเสียก็มีเที่ยวเชียงรายเสียแต่ก็กูเนี่ยมาแบบยันทายนี่วะอันนี้เป็นเมื่อตัวกูยี่จะต้องนับเช็ดเด็ด ทวดตังอ่ะจะโน้ยนับเพื่อไล่กองจึงอ่านในทับปอล่ะเลยถ้าเจ้าจะโน้ยเลยแล้วสาบยุ่งในเรื่องชีโร่ยันเลยยันเลยเชิดแล้วนับสู้ไรเดี๋ยวจะโน้ยก็ลงเงินยาตะเขาอย่าลงยาเด็ดทีอ่ะด้วยรีพาวเวอร์เลยถ้าเจ้าอายุได้เชียวลุมาไอ้หมอจ้าก็ยาเลยอ่ะทุกทีจะโน้ยเหยื่อด้วยมานั่นส่วนในประเดี๋ยวตัวมาเอาไปลูกเกษียณเลยสุดเลยอ่ะด้วยตันยังอ่ะช้าๆเลยก็ยาเลย มีเมียเจ้าไอ้หมอเจ้าตัวเรามันตีเจ้าหลานกูเรามาตัวเราเสียใจจีบมันตัวยาร้อยเจ้าเจ้าเลี้ยงเลี้ยงยาอันนี้แล้วเราเสียไอ้หมอดีละเจ้ามันท้าเจ้าได้เจ้าสั่นเลยไม่เนี่ยเจ้าหลานกูเปลี่ยนบ้านเนี่ยตัวเราเสียใจจีบแต่เอาใจเลยยาเตจีอาจจะส่งเดียวกูเชื่อเรื่องสัตว์ยังพิสูจน์ไม่ได้เจ็บที่ไหนอะไรตัวเราเสียใจเนี่ยส่งเรื่องไหนดูมาประตูพี่เจ้าจะโน้มตีเจ้า ตัวโตยาเตจีเสียนเปล่าเลยเจ้าอย่าเร็วจะโน้ตจีนที่ข้ามมาจ้าบุกเข้ามาเจ้ยี่ด้วยเป็นพิเศษอาจีเจ้าอามาค่ะเสวนสาเสียล้วนนั่นเองเลยพอหูตัวได้เรียนที่นี่แล้วเจ้าจะโน้กันยังลงส่งออกไปท่าเสียเลี้ยงเลือดตาหนึ่งเนี่ยเสร็จแล้วน้าท้องในมีเลยลูกตาเรียฮะลูกสาวน้ำยาเย่เจ้าหนึ่งที่นี่จ้าเลยลูกสาวน้าเด็กคู่เบาๆได้ตัวก็เด็กคู่ยาวหล่าเลยไปเจ้าเลยสุร อริสันเอาเชื่อใจนายบุญนิรันดร์ชาบีสาวเยี่ยยาราบเชลูเวด้าเจ้าอริสันน่าจะท้องสิ่งเงี้ยวันนี้จีก็มุดท้องพิเศษย้อนหลังจะเปียบยามุดท้องเวทนาท้องข้าซาลิสิเร่เป็นคือกาลาอุเบจีเจเต็นโนฮะเต็นโนเย่บุบเบบีเป็นโนทับบุบีเป็นแม่บุเวทนาข้าซาลิจ้าเร่ป้าเจ้าเลยส่วนเต็นโนฮะตุลุตะยูยูลินเนบีชูชูจันจันซาดาวนิทานจ้าเร่ด้าเจ้าอริสันน่าเนบ้าเจ้าลูเว็บเจเด อ่ะทุกทีพี่ตัวเราเสียหนุ่ยฮะก็มาทำบ่าวนาปวามยามัวเสียมีหลานเนี่ยมียามีมีรู้เย่รู้เสียหน้ารู้แต่ไหนเดี๋ยวมีอันเดียวส่งพี่เอาโชว์จ้าจ้าเลยจู่ๆเย่ลูกกี่สายอ่ะต้องพิจารณาแต่เนี่ยมันไม่ได้เสียเราไปสิเลยเจ้าเนี่ยเชื่ออารมณ์ฮะแล้วก็ดีอ่ะยิ้มมันจะด้วยอาทุนนี่จ้าเลยถ้าเจ้าลงเงินเนี่ยเบาหงายเราด้วยมาอันอันเดียวจะเอาเงินเอาทุกทีจะเสียส่วนเองทำยังจะปกุลีเบาๆหลังเกจ้าบีแต่มันรู้เลยฮะ วันไปด้วยยังกันลูกชายนี่เจ้ามาตัวเราเขาหนุ่ยฮะเอาหน้าไปใส่ยาตัวดำหูเรียวอาทุนนี่จ้าเลยตอนมีเยอะที่เรื่องมาแต่มาเท่าพนันนาทับีเลี้ยงตัวเรียฮะเลี้ยงสิเจนเยี่ยมบ่ชาวเชนเอ็มก็เทนชอบีชูบ้าขนาดด้วยงาสอดีขนาดเท่านั้นแต่เลี้ยงต้องพิวนี่จ้าเลยอะไรเลี้ยงเนี่ยวิบัติหน้าปกุเรียมันเนี่ยมีเจ้า เจ้าเตจีอาตัวอยู่สาวไม่จ้าเลยเดอเช่นพี่อาลงแค่เดอยันต์ไปดูงาไม่จ้าแค่เดอลูรีเอสิ่งนี้จะพอเท่าขนาดกูอาลีอยากพาทัวร์มุกมาหมดทีบีที่จะจ้าต้องทำไหนเนี่ยเจ้าเน้นให้เราทับปีเช่นพี่อาลาพี่อาทัวร์ตั้งอาอันนี้ต้องมีเดียวเยอะแต่ตอนนี้อาพี่อัตยุ่งมึงเงี้ยเลยอันนี้ต้องมีจีเดียวเยอะแต่ทัวร์ตั้งอาจะเอาจ้าพูดลุลุสิเร ตัวใหญ่เลยเอเกวีจะเอาไอ้ห่ากาทายเลยหลังกูเปลี่ยนไปกูทัดตัวเกลี่ยตัวเราเสียใจที่เหตุการณ์เนี่ยยังตัวมีละแต่มาโมโหนั่นเอาเสียพี่นายมีละลูกกันเด็กกันมาไม่เปลี่ยนไหนเจ้าเจ้าจงใจใครตัวมีเยอะเตจีเลวันนั้นใช่เนี่ยด้วยคอริโอไอ้ห่าเรามาเลี้ยงเย่ยาชินายเนี่ยจะเอาเยี่ยพี่มาจงน้องจงแกคุยยืดคู่พี่นี่เลยสั่นเลยอยู่น่าสนใจมีเลยลูเรียขนาดกูอ่ะทวดเดียวจริงเลยฮะทุกทีพี่สอดีขนาดมันน่ากันขนาดเนี่ย
ကာရဏခန္ဓာတွေဝဲမှာထွက်ပေါ်နေတာဖြစ်တဲ့အတွက်အဲ့ဒီယောက်ျီတွေကိုမန္တစက္ခုနဲ့မမြင်နိုင်ဘူးဒါပေမဲ့ကမ္မထံဘာဝနာလေ့ကျင့်ပွားများလေ့ရှိတဲ့ပုံကိုယ်တွေသာလျက်အဲ့ဒီယောက်ျီတွေကိုကြည့်ပြီးသူဟာဘလို့စိတ်နေသဘောထားရှိတယ်ဆိုတာတက်အပ်ပြောနိုင်တယ်လူသားတွေမှာအများဆုံးတွေ့နိုင်တဲ့အကြောင်းတွေနဲ့အဲ့ဒီညွန်ပြချက်သဘောတရားကဂုံအင်္ဂါလက္ခဏာတွေကိုအမှန်ကန်ဆုံးနည်းနဲ့ပြောပြမယ်တေချာမှတ်သားနားထောင်ကွယ်မှန်လားပါအရှင်ဖေဟာသူတော်စင်ရဲ့တေကြီးရဲ့စကားစာအပြတ်မှာပြောလိုက်တဲ့အမျိုးသမီးရဲ့အတန်ကလေးနဲ့စွာဂရိပြုတ်လိုက်ခြင်းဖြစ်တယ်ထို့အတန်ရှင်ကိုကျွန်ုပ်တွေ့ချင်မြင်ချင်စိတ်ပေါ်လာတယ်တို့ရရင်ခက်ခဲနဲ့နေတဲ့ပညာတစ်ခုရဲ့အစစ်မြစ်အပိုင်းကိုရောက်ရှိနေလိမ့်မည်ဒါကြောင့်ပြောလက်စားအရှင်ဟုံရက်တန်သွားမှာဆိုလို့ကျွန်ုပ်စိတ်ကိုပြန်လဲထင်းချုပ်လိုက်ရတယ်သူတော်စင်ရဲ့တေကြီးရဲ့အတန်ကခရာရီလွတ်တိပမာမတိုးလို့မကြဲလို့တဖြင့်တထွတ်ထွတ်ထွက်ပေါ်လာတယ်လူရဲ့ခန္ဓာကိုယ်ဟာထွက်ပေါ်နေတဲ့ရောင်ကြီးဟာအနှက်ရောင်ဖြစ်နေခဲ့ရင်မုံဒီခြင်းအပိစာများခြင်းဖြစ်တယ်အနီရောင်ကဒေါသထွက်ခြင်းကိုဖော်ပြတယ်နီညိုရောင်ကတော့မတော်လောဘရမတ်အားကြီးခြင်းပဲအညိုရင်မွဲချောက်ချောက်ဟာအတ္တဆန်သူစိမ့်ရွှေရွှေအညိုရောင်မှာအနေရင်ဖြတ်တန်းနေရင်မနာလိုဝင်တိုစိတ်ဖြစ်နေတယ်ခဲသတ္ထုရောင်အရင်ကတော့အလွန်စိတ်အားငယ်ခြင်းကိုဖော်ပြတာဖြစ်တယ်နင်းစီပန်းရောင်ဟာစင်ကြယ်သောမြစ်တာလေမော်ရောင်ကတော့ထင်ပေါ်လိုတဲ့ဆန္ဒရှိတယ်မာမာနာတက်ကြွသူဖြစ်တယ်အဝါရောင်ကအသည့်လိမ်မှာရှိခြင်းကိုပြတယ်အရောင်ရင့်ပြီးမိုင်းနေရင်လောကီဘက်ဆိုင်ရာအသိဉာဏ်ရှိသူရွှေရောင်လက်ဝါရောင်ရှိသူကလောကီမဖတ်တဲ့လောကုတ္တရာဉာဏ်ပညာကိုပေါ်ပြရဲမွဲပြပြအစိမ်းအောင်ထွက်နေသူဟာပါနဲ့ချင်းကောက်ကျစ်ဆင်းလဲခြင်းညာကလေးညာသုံးတက်ခြင်းနဲ့ပရိရဲ့ကြွယ်သူဖြစ်တယ်ကဲဒီလောက်ဆိုရင်ဒီနေ့ဖို့တော်လောက်ပြီခဏနားပြီတော့ရတေကြီးဟာလူသားရဲ့ခန္ဓာကထွက်ပေါ်လာတဲ့အရာအစင်းနဲ့ပတ်သက်၍စိတ်နေသဘောထားကိုလေးလေးနဲ့မှန်မှန်ပြောပြနေရကနေရန်နားလိုက်တာနဲ့တပြိုင်တည်းဒါဆိုရင်အရှင်ဖျားပြောတဲ့အစင်းရောင်မွဲပြပြထွက်နေသူဟာပါးနဲ့ကောက်ကျစ်ဆင်းလဲသူကလိညာနဲ့ပရိယေကျဲသူဖြစ်တဲ့အတွက်မာယာနတ္တီဟာလဲအဲ့ဒီချက်တွေနဲ့တထထဲကြနေတဲ့အတွက်သူလဲမွဲပြပြအစင်းရောင်မျိုးထွက်နေမှာပေါ့နော်ပြောတဲ့ဟိုကြားလိုက်ရတဲ့အခါထိုသူပြောသောအမျိုးသမီးဟာဘယ်သူဖြစ်ကြောင်းကျွန်ုပ်ယုတ်တရမှတ်မှတ်ရရသိလိုက်တယ်ထိုသူပြောလိုက်သူဟာမာယာနတ္တီနဲ့ဆန့်ကျင်ဘက်ဖြစ်ပြီးအလွန်တရာအကြီးတန်းတဲ့ရှိမအမိရှိအမျိုးသမီးကြီးမှတပါအခြားသူမဖြစ်နိုင်ကြောင်းသဘောပေါက်လိုက်မိတယ်။ထို့အခါကျွန်ုပ်ကမျက်စိစုံမွေး၍လှဲလျောင်းနေရကနေယုတ်တိရဲ့မျက်စိဖွင့်၍ငုတ်တုတ်ထိုင်မိတယ်။အဲဒီနောက်တဖြည်းဖြည်းထကလှန်ကိုအပေါဝါရှိအောင်ရှောက်သွားလေတော့တယ်။ကျွန်ုပ်ကလှန်ကိုအပေါကနေအပြင်ကိုလှမ်းကြည့်လိုက်တယ်။အပြင်ဘက်ကြောက်ဖြာကြီးပေါ်မှာသူတော်စင်ရတေကြီးဟာတက်တောင့်တတာထိုင်နေတယ်။ရတေကြီးရဲ့ရှေ့မှာတစ်သေးတဲ့နံတွေထည့်ထားတယ်။ငွေလင်ပန်းနဲ့အတူပဝါဖြူဖြူထုတ်ထားတဲ့အထုတ်ထုတ်ကိုပါချပြီးလက်အုပ်ချီလျက်ကရော့နေတဲ့ရှီမာဆိုတဲ့အကြီးတန်းမကြီးကိုမြင်လိုက်ရတယ်။ရှီမာကရတေကြီးကိုကရော့နေရကနေခါးကိုပြန်မလိုက်တဲ့အခါကျွန်ုပ်ရှိနေတဲ့ကူပဝါကိုအမှတ်မတင်လှမ်းကြည့်လိုက်တယ်။မမျော်လင့်မဲ့ကျွန်ုပ်ကိုရုတ်တရက်မြင်လိုက်ရတဲ့အခါပါဇက်ဟောင်းသားနဲ့ခိတ္တမြအံ့အားတင်သွားတယ်။သို့ရာတွင်ရှီမာကသူမရဲ့အမူအရာကိုချက်ချင်းပြန်ပြန်လဲထင်းသိမ်းလိုက်နိုင်တယ်။ကျွန်ုပ်ရဲ့ရှေ့ကိုရှောက်သွားတဲ့မသွားတဲ့ဝေခွဲမရဖြစ်နေစဉ်ရတေကြီးဟာထွက်လာခဲ့ပါဟောဒီဒကမာကြီးနဲ့တွေ့ရင်တင်သိကျင်တဲ့အကြောင်းအရာတချို့ကိုပြောပြနိုင်ပါလိမ့်မယ်နောက်ပြီးဒကမာကြီးနဲ့ပတ်သက်လို့အရင်ကကြားခဲ့တာတွေဟာမှန်တယ်မမှန်ဘူးဆိုတာအဖြေပေါ်လာနိုင်တယ်လာခဲ့ပါတကလက်မကြည့်ပဲပြောတယ်ကျွန်ုပ်ကသူတော်စင်ရတေကြီးရဲ့ရှေ့ကိုရှောက်သွားတယ်အရင်နောက်ဒူးထောက်ထိုင်ကရတေကြီးဘက်ကိုမျက်နှာမူ၍ကြောက်လိုက်တယ်ကျွန်ုပ်ကဥကောင်းနိုင်ငံမော်လီရဲ့ရတေကြီးကိုလက်အုပ်ချီကကြည်ညိုလေးစားစွာဖူးမြော်တယ်။အရှင်ပြောတဲ့စကားကိုတပည့်တော်အင်မတန်စိတ်ဝင်စားပါတယ်ဖေဟာ။တပည့်တော်သိကျင်တဲ့အကြောင်းအရာချို့ကိုဒီအမျိုးသမီးကြီးကပြောနိုင်လိမ့်မယ်ဆိုတာ။ကျွန်ုပ်ရဲ့စကားမဆုံးမီကြောက်ဖြာပေါ်မှာထိုင်နေတဲ့ရတေကြီးကလက်ဝါးထောင်ရရက်တန့်စေတယ်။ကျုပ်တို့အနေနဲ့အဲ့ဒီလူမှုရေးပြဿနာတွေထဲမှာဝင်မပါလို့ဘူး။တင်တို့ဘာသာတယောက်နဲ့တယောက်ပြေပြေလည်လည်ဆက်ဆံပြီးမေးမြန်းကြပြီတော့ဒကမာကြီးယူလာတဲ့အစားအစာတွေကိုဟောဒီတကအတွက်ကျုပ်ဆွန့်ခဲ့တယ်ကျွေးလိုက်ပါကဲကျုပ်သွားစရာကိစ္စလူတွေရှိသေးတယ်သွားလိုက်အောင်မယ်သူတော်စင်ကြီးကပြောရင်းဆိုရင်ထိုင်ရာကနေထားကရှင်းမျက်နှာမူရာရက်ကိုလျှောက်သွားတယ်
ကျွန်တော်ကသူတော်စင်ကြီးနောက်ဖက်ကနေဦးသုံးကျင်ချလိုက်တယ်။သူရရယ်ရတေကြီးကနောက်ကိုတစ်ချက်မှလှဲမကြည့်ပဲရှေ့ကိုဆက်ရှောင်နေတယ်။ရှေ့မှာဆိုရင်မြို့သမီးကြီးကလည်းကျွန်တော်နေရူ။ရတေကြီးရှောက်သွားရအောင်မျက်နှာမူရေခရော့နေတယ်။နေရာစလုံးဦးချခရော့ရကနေဦးကောင်းကိုကြောက်ရမောကြည့်လိုက်တဲ့အခါကျွန်တော်တို့ရဲ့မြင်ကွင်းထဲမှာသူတော်စင်ရတေကြီးကိုလုံးဝမတွေ့ရတော့ကြီး။ ကျွန်တော်ကရှိမရဲ့ညွန်ပြချန်နဲ့မနီးမွေးမှာရှိတဲ့တောင်ချဆန်းရေတကွန်ရှိရအောင်ရှောက်သွားပြီးညနာသေးရမှာဆန်းရေရဲ့လမ်းဆန်းနဲ့တွေ့ကြတခါရဲ့ရေချိုးလိုက်တယ်ကျွန်တော်ဝစ်စင်ထားတဲ့အဝတ်ထည်ရီကိုဆန်းရေမှာဆင်းရေလျှော့ဖို့ကချုံပေါ်မှာတရွေ့နေလန်းတယ်အနည်းငယ်၆သွေးသွားတဲ့အခါကောက်ယူဝစ်စင်လိုက်တယ်လမ်းကိုရှိရအောင်ပြန်လျှောက်လာစဉ်ကျွန်တော်ရဲ့ဝတ်ထားတဲ့အဝ
ဖွဲ့ဖွဲ့ရမုတ်ပဲတည်စားဖြစ်တဲ့ပေါပေါဆုံးတဲ့ထန်းလေးလက်ဖေးရဲ့ကျန်းခရရနဲ့ပကံလုံးစားရရောအမျိုးသမီးကြီးအပြင်ဆင်ပေးထားတယ်။လိုင်ကူတွင်မှရှိတဲ့စင်းနီရော်ရှိမှလဲအနည်းပတ်ဝန်းကျင်ကတော်ပန်းတချို့ကိုခူးရင်းညောင်ရီဦးနဲ့ကလူပူဇော်ထားတယ်။ဒါကြောင့်အမျိုးသမီးကြီးယူဆောင်လာတဲ့ပဝါပြူထုတ်ထဲမှာရတဲ့ကြီးတွေ့လိုအပ်သမျှပြည့်ပြည့်စုံစုံထည့်ယူလာခြင်းဖြ
ตัวเองก็ไม่รู้ว่าจะทำยังไงดีแต่ว่าเย่ได้ขายหมูอันไหนยากเลยเดี๋ยวมาเย่ซื้อหมูย่อบ้าลาเรลุเทมีเลยตัวมาเย่ซื้อยังไม่เพียงเดี๋ยวซื้อก้อนสีหน้ากางยากาปล่อยเงินเทช่าลาเรเนียมยาอุบลีอยู่ที่นั่นดีเลยแล้วย้อนยี่ถุยเส้นปีลาเจนพิจารณาเลยชิมากาจันโอโก้แก้ขันดีเลยจันโอโก้ชิมาพิจารณาเลยซาดาวพยายามเร็วเนื้อตัวสาสาบีเลยเส้นติ้งเงยทาร์เลยแล้วพี่จันโอเบ่มาต่อไล่เลย สิยารอเสียงเต็มจีไม่จ้าตัวเรตได้เสียงที่จะน่าเสียงปุ่มเป็นเล่นเล่นไม่บ้าจะมาแม่ได้พี่ว่าไหมชิมากับปนามาพูดสกับพี่เลยจะโนก้าแล้วพี่เอาไปลุงเนี่ยอยากได้จีตามาหนูชอบรู้จังโอ้ปัทมาส่งส่งใจไม่ยังจีเลยจะมาสิมาขอทับไปสั่งเสียวจูไม่ทับว่าเลยปัทมามาหนูชอบน่าดูมาวิลูกเก่งเกียร์อะไรบ้า แต่แกรู้ด่ามายาหนึ่งเดียร์ละเทียวตัวเองตัวสองพยายามไปอ่ะใครสิจีส่วนพี่เพราะว่าสุดตัวมาสู้รู้ว่าปัตมามานุษย์ส่วนเรื่องเงี้ยก็รู้ได้เจ้าดอมาเวรู้ได้เจ้ามายาหนึ่งเดียร์กูยังนอตระวาจีรีละเทียะยาวเงี้ยสายพี่ขอท้าเลยด่าบ้าจะมาตัวรู้สิมาเจ้าเนี่ยรู้ด่าต้องยาวพี่เด้อเช่นโน่ลาต้องยาวอะไรเลยตัวอันนี้เจ้าเดี๋ยวข้ายังมาสู้รู้ว่าเนี่ยสิทธิ์พลัดจ้าหัวจีกูเลย มายาหนึ่งดีกว่าจ้าพี่ว่ากันเลยใครทราบว่ามือทากีรับที่บ้านเลยชิมากับพี่เสียงจ้าเลยคุยใช่ไหมเจ้าเย่ยามาที่เอาลูกตั้งห้องเสียงพี่กันเลยนั่นสิฮะตัวเล็กเท่ามาชิ้นเล็กมาเว้ยอะไรลงเกลียบัวร้องอ่ะมายาหนึ่งเดียร์ยามารอสูบีตัวสองพี่ยังท้าวเลยอะไรเมื่อกี้ผมยังอยู่ด้วยเจ้าดูเป็นลูกยังเก่าเหมือนเลยจันโอ้ก็ตัวกันยอมไม่ไหลเด้อ ชิมาก็สั่งเลยว่าชิมาเนี่ยมายาหนึ่งเนี่ยเป็นลูกพัตตาตัวเลสุราชิมาหนึ่งเป็นลูกพิการเลสุราชิมากูรันพิบยาหนึ่งมาละจันโอ้ก็ชิมาเนี่ยพัตตาเดมายาหนึ่งเรียกจังโอ้ดูสวาไลเดพิบเอางาดีลูกบ้าสาชิกาชิมาก็เปลี่ยนเลยเช่นเดียร์ มหาวิทยาลัยเป็นยังไงนี่เราเอเชียซันสุนทรานิกาเนี่ยเสวียนกุยเกจาร์เลยท่าเจ้าสุนทรานิกาพันสิ่งกุยเราดำมูอุสังเวียเมติโอเซลด์เดตัวอย่างเรนี่เราสุนทรานิกาเป็นยังเยี่ยมดีมียามวิยาเวเดินทางทัพยี่ตัวเลยท่าเจ้าดำมูเนี่ยเยี่ยมดีอ่ะเป็นยังมหาวิทยาลัยทั้งโอ้ยันเลยชาวท่าเกจาร์เลยเส้นเส้นอาเปียน มหาวิทยาลัยเล่ามาเนี่ยสิมาได้ไงเนี่ยเจ้าเนี่ยตั้งนี่เลยที่ตัวพี่ดารู้ดีเลยอยากที่อุรุมยาดาราเจ้าสบายจังเปียเปล่าสาเรตีนั่นนี่เลยพูนพิวตัวเด็ดทัชชี่เลยเลยตัวอย่างเรื่องเจ้าเดิมมานี่เราสุนทรานิกาก้าแต่พี่จีเอยังบ้ามาชีเร่ช้านั่งเงินเนี่ยปูปังก้าลูเอ็นอาร์เล่นเนี่ยเอ็นอาร์สุดสังเกตเลยเอเกย์ มหาวิทยาลัยเป็นยังไงไหนชาไหนเนี่ยที่ได้ขยามาป่าวเองกุญย์ไปเกลี่ยตัวเป็นยังพิเศษก้าช่วยงูยันนารีพิเศษอาชาเล่าไปกุญย์เอาพิเศษไปเว้ยเจสุสเมลูกระดิ่งเหมือนขันจะพิวเกลี่ย
တို့ဖြင့်ညီတော်ရဲ့တက်တွေအားတိုင်းတစ်ပါးကကုန်တယ်တွေအတွင်းစင်မြင့်ကလအုပ်တွေနဲ့မျိုးစိမတိုင်းကိုတဆင်းဆင်းဝင်လာကြတယ်။စီကားတဲ့မျိုးပြမှာနေရာယူကြတယ်။မျိုးပြရဲ့အောက်ခြေအုပ်ချုပ်သူတွေကိုလက်လာပါတွေဖော်ဖော်တီတီပေးကမ်းလျက်စီယုံကြလေတယ်။နောက်ဆုံးမှာအဆောက်အအုံရဲ့အခိုင်အမာစီစဉ်ပြီးတဲ့အခါနောင်တော်ဘင်းရဲ့ရဲမှတ်တွေကိုတစားတစားစီယုံတယ်။စီယုံရမှာမလိုက်နာသူတွေကိုအ
kuyang nol tata lian, ama gan cengge le. Taja, ni lo ga, jemba lu miao cari le lenne en a, lu en a ne, di ta gan lu en a pangsa lian, cima le du le en a ne, mahawi dia bian ye, nan miao lo bian tan ta kai li lo le. Nang do bian ye kuyang nol tata lian, yin sai tai bui ma, yin sa sa ta pian nai gu gai zai le. Tu ye kuyang nol tata lian ma, ayi ma la jiao, da mu ge, mahi na ga ta ren la bu le ka.高梅，喊你搞哦，还涨价来，都这个人特地写的都便宜，俺那时间偷买，难得啊，挺稳那么哟，是看是单喽。偷也涨价嘞，偷多准，别人么好伟大呀个，都人那么老没别阿金嘞，这屋里头都没了，起码伟大呀个，啊破大破的，那是人哪里阿把玩？留阿在山内一卡，阿伟天嘞，别西别西阿里在上位，难道没带看俺那的些？牛油遍体八药的，也要五名男娃的，突然没别的。用几色茶叶的，果然那灯木没黑难的。啊，听那句，妈那里有嘞？米比亚今天在米罗里上小片，打完别来的。那么让米比亚姐啊，把爷们哈伟大呀呢，得多什么款的路将，少他的嘞，都要嘞。米比亚姐，等下俺个人也比爷片嘛，啊，新那家人不好，我们要看个的呀，俺们我们哪敢去闹呀？不然每个皮箱都买得妙，啊，苦了也花钱嘛，变变成单，这单时间不单的单差他嘞。俺每个哪敢么啦？大妈么好，等你等米罗来哦，啊，没么哪敢那段，啊，苦吃钱管不着看么啦？等家要两个面上越吃别着，啊，前面面是俺们洗肉。不然么哈为啥呀个？这大爹妈抓表嘞，米皮阿姐啊，给大娘身上别人呐，不然每个啊专门来看来里嘞，图个开店嘛。啊，听到这骂那的呀？但明眼里骂呀我吧，靠上大路走，不嫌谈困难的。等我没说马屁的多，等到明眼我，继续少敲门都没事了，靠大马屁没？好吧呗，我都不包的，靠大滚皮了，我都没了新马伟大呀那嘞，啊跑呀了不？给钱没收，别谁来偷包皮，多加皮了。偷到表皮里，不嫌伟大呀个？那孙子家阿奶呢？得改喽，阿奶你喽，喊你改喽，时间拖呀嘛，阿个那个人，没多事哦，明天咯先落笔考考来没？啊，前天喽嘛，没多事哦，明天咯落来没所谓喏。等来的伢伢送你来呢，到南的他要得带啊，别家别咯。刚刚偷嘛耶，我也是啊，先都没撇的，咱们奶奶对家里没？偷偷表里嘞，阿瑞娜，那么老平平阿姐。先看奶妈顶拍他嘞，但没料嘞，新妈维迪亚耶那普遍哦，不然维迪亚个得先慢慢难受来哩嘞。米比亚吉亚脱皮一个机会，谁没听奶奶喂？下集等俺公爵下来嘞。不然么哈维迪亚个，你若孙娜哈你讲呢？爷爷问问别人亲生，年过节呢，同生个，年前别生来米让奶奶变呢，这样呢这样，大路呢变成可搬家嘞。但真是伢人不皮喽！你过节皮到了，这样过的呀，老王也笑没白，年轻别么看没？谁跟我一干打开家里嘞？这样呢，这样来也多呢嘞。初开的嘛，没苗人那皮也得苦啊，俺们不点皮包了嘞。年轻新鲜的进来都当面对那没皮的，对毛人压力苦啊，继续都不认得他嘛，立刻呢立了边脱垮多嘞。啊，别要没讲开嘛，叔叔就来对那对新的伢讲着讲。老乡们，年三进江的家，年四先到地方娘妈吧。不然咱们个，他立马没家去。头一个，人人都在打戏嘞。来后我里面多了三片单元，不然么好伟大爷来外边来带我，天门受温暖嘞。头开灯啊，三表了，不然老乡们呀，木拉车滴滴的打你归来嘞。不然个人到咱们也没多啊，不然咱这个呢，冷静离开。
哎，先生，过了年也不找大人啊，这要得啥跑呗？啊，谁送的别来了？半夜来让我提多少嘞？半夜没回你呗？他这丫头偏心，家里不爱么好不？也来罢了，也来着。但问谁都这样个，时间拖不我，也没办法。这两双二黑带短的，都下面都是高，不都这屋里要干嘛？哎，也没有，可有么他家子？得来，得来着，为啥呀我？他不然哪边来着？你老汉，你家也不找大人个，他跑哪来当女家的？他管文件去了，怕我乱冲大人。不然为啥呀个？都要他顶着耍手干他嘞？都要人，都要面馆去了，为啥哪来？把我妈呆呆乖乖么面呀了？都哪来嘛脏的呀嘞？把文件当女呀？这啥的啥？都那为啥我要睡大人楼天没嘞？闹生气嘛？不然为啥呀个？都要那么容易被压进嘞？他明眼了，面要没嘞？没那事哦，年底了没落奶奶哦。大家，我果然来拉给了玫瑰。偷偷阿达么偷拍，有手表来别人看，都是个隆隆烈烈笑来的。来这样谈呢，先生老先，你不啊都看哪国家？你不我先后呢，别家大理嘞。来来嘛，当然骗你嘞，娘子啊，你别把我表家乱生大理呗。阿达问你干嘛你嘞？嘛哈为大爷也看哪国家？大官来讲嘛是嘞，你别把嘛快搞嘞。你哪记得嘞？毛利你他呢？你别那他嘞，提干你嘞呗。奥米奥米，俺那要呗。你若说那哈你嘎嘎，你叫我嘛，靠我三月，给我抓来的。大概他嘞拿来过，他给我抓苗嘞。哎呀爸呀，我还真话来的。都那都要拿到打开你的钱卡拉转嘛，明明昨天人家他在呀，不找他的话，啊谁留两个人接了来的？偷命的啊！难道也来来吗？试问别人呐，难道也楼上木的啊？一看人家多来钱没事，不过的你给拉了哦，得理他没的。偷钱个的啊，多年呢，少少少少不等来连牙的，都牙的，都话当面得的，一千岁月没提得提老女的，都啥皮的装的哦，啊得没得没，少个啥女的都保没皮的。都罗时间偷烟，啥点干了配口给的。都难道也得看家生的了？哎呀，咋看会急呀？我们那手马罗，罗家的人他那多，面包啊，这两个月加多少？面来呀嘞？偷我看家吗？苏那哈尼嘎嘎，他跟他人伢来过庙里，哎呀白呀，晚高南京的奥黑来里嘞？偷我钱阿啥罗？苏那哈尼嘎嘎，你是马大爷，先得看被人骗来呗？怕可没罗皮啊？你有啥想找地来的车吗？妹妹皮啊哈，啊姐姐身体改变，那老幺个脾气也嘞。俺以前啊啥呗，但某眼没听那哈，怎么了？好日到南地打的，靠上哪个的？两只小喽，南母南汉女，老老来也表。他们进来多多等人有皮啊，怕你等家别个的。怎么南妹我了？可没罗爷南妹。为大爷我飘逼，西马路外转些嘞。没罗哈，到南地大西窑要去呀。那龙窑个哈，不莫得看哪嘞。当不上古人嘛，伢去哈，俺们也生伢你啦呗。俺里上古窑逼，老的伢听嘛，米龙你嘞没罗哈，俺偏不过叔叔爷几辈。毛诺皮啊，毛诺果然来哪嘞好啥？哪里？问个哩，把皮肉别嘛也你拿来毛喏，那马肉过来，就做也没好啦。哎，肉别别说说呢，咱姑的啊别别吃多嘞，这马肉嘞，啊只是俺阿伯玩大你家嘞，咱姑的哦，买肉呢都问腊肉没，可买肉就做不，啊得上你家来保鲜，起码是搞我给大爷来的。阿偏不嘛，偏偏要毛你嘞！哪管伢子考研撇大家，那偏要毛考研嘛？为这新朋友，那偏偏冷你家嘞！没罗呢，可没罗，姑爷妹妹，阿偏不毛呢嘛？把偏你家来嘞！是嘛？阿没来的。好的，大哥说耶，阿些门亲呢？那么罗罗我们来呗，这苦苦出入之家，你要钱当面下，讲给啥心里的天呢？但母爱没那个，是为着我没吃茶嘞。
ดาสูเอเชียมันจะขี้เป็นลาลูซาเนมาเวซาเซียดูคู่โจทย์เป็นเส้นทางมาที่เลยแม่เทนเนลล้อเสียสีตาเจ้ามีผู้สิสันบีอพยพยืนเนสูเนเนอร์เส้นเปลี่ยนแม่เทมาเย่อธิโรจีมานาดีอาเปียวเปียวสูสูเนสีตาเจ้าดำเนียวไม่เกี่ยนเปลี่ยนเนมานาดีเย่ตมีมายากามีบุ๋มบีมาคู่กุลีเอโมจานเนเมาหนอพี่อากาจะนอนยังมาเนี่ยแต่ไม่รู้ลาคอเรียหูละดาสุยแต่มูลีเนี่ยมานารีรู้อยู่เป็นลูกศิษย์มาเลยอาตุดูลาเกจาร์เรลูเจตุรู้จีขวบจะทักเอลูเต็นดอบามลาเมาหนอน้ำมันรอยตั้งโอ้กูเรียจ้าเลยอะไรแต่มึงเอ็มมาหินานเนี่ยเทนโอจีมานารีรู้ที่เขาไม่น่าเดียวจีก้าเนี่ยน่าหงอยตัวเลย ฮะอะไรลูกเราไปพิชิตขามาไม่เลยขามีรู้แต่ไม่รู้กูรันตัวเขาลากันไหมกูเรียกจะมาไหมอารมณ์สูบบ้างไปพี่พี่เลยทำให้สุนิจมาเก้ามาปอแต่ไม่รู้ชิมาก้าเสียใจด้วยไงไงอยู่เนี่ยสกัดพี่เลยเอชจะจับพี่เราตัวพี่เด้ถ้าจะชิมาโอ้ลงแค่เรื่องบัวก้าลูจีพี่เนี่ยติดสงเกบีอีบัวมากระลิบพี่ทำมาไม่พายาวชิลาเรลูนั่นนี่ตัวนั่นนี่ตัวเรียก็จะจ่ายเลยสิเลยชิมาก้าขามีรู้เนี่ยไม่รู้ข้อยังหุย แรงกูเรียนเนี่ยเดี๋ยวเธอทัดต่อเลยแต่มึงเอ็มไม่หินานเนี่ยเทนโอจีมานาดีรัวชิมาโอตาเลมตาแต่ตอนเจริญมาพิวมานาดีอาเอ็มโอจานเรียแต่มึงเอ็มมาอย่าเอ้ยอุกังโอตายาปุ๊บเป็นเนี่ยทัวร์ใครเดินมาเมรอพี่อาเมรอเป็นลูกที่ด่าเลยฮอริมาลาจ้าบ่าวชิมาเอ็ตังโอจ้าเลยอะไรเนี่ยแต่มึงเอ็มไม่หินาก้าทายาก้าเนี่ยวงเนี่ยคงท่าก้าอาทิตย์สิ้นเนี่ยกันยังสิมีรถกูโอ มีทุนยี่ไรไปแรงกูเรียนเนี่ยเปียทัดต่อเลยแรงกูเปลี่ยนแบบเมาเนี่ยมาช่วยย่อยตระหนี้ทุกคนน้ำรอยแล้วเป็นหัวเนี่ยนี่เราไม่รู้การเลี้ยงเนี่ยยังไรอะไรชิมาก้าทุนตระหนี้เอ็คนาโก้แต่การจะเอาทุกคนเนี่ยจะพยายามเลี้ยงแม่เราหรือเปล่าอ่ะคุณจะเจอหรือเปล่าโอ้เฮงโอโย่เปียสูนี่เลยแต่มึงเอ็มไม่หินาก้ามีเราจีเนี่ยพี่ดูตระหนี้เอ็มยันนานเนี่ยอุกังโอ้จะได้วุ่นยัยเด้อทุนตระหนี้อ่ะมีปัญหาอะไรเป็นหัวเนี่ยนี
Terang jilu cahaya dan mimpi aja, ini wau kugene pica doa re. Atas siwen cuci shalewi. Pipu terang jia, siu kongdo ye, dan mungai opian terus asal dong lai de. Zara lu shamu opian, tu kugu tu pipi yang ni de, si maya nyala gu suwe, dia tak kau doa re. Sang dong kan layar dan mungai a, cakap lain gu ye opian be, cakap tani ane, u kongdo yang mimpi, leca ni de doa re. Agui doa re u kongga tu re a, dan tu tu si si ni re. Amau neo, dia tak suka kerja kan layar si maga, atuh tu lana, ngaitan bau, asam apa dia ohi liya layar doa re. Tuh dengan dia, gambar yang tegu yau dekah, jauh dia pica jen kan layar eh. Jauh gambar yang ni ka, warna yang terdalam ni ne. Aku cewa dalam hawa jadual eh, si mahaya tengah jauh dia cajen tegdual eh. Lolo se apa ni, langgu ye pion bama, atas si wen junir eh, nama ramai biasa ni, malam gama, ukang wen jen atu return ni eh, dan mungai ah, turu golong mah, nak terus jadi atu huye macam norai ka, tu terus jen yadan dual eh. Tuh ni tu, tu ye atas si jen di le. Jadi ni lebi. Langgu bawa mati out eh, ngoto thayu cawan ni le, atain do manariya. Tapi mimpi aja ni. Tapi mungeru, balu ya memati ngaji ni le. Atain do aja minggu ni mah, si mau le lawa matu ya. Atchal lu shamu huye mesi, bagari ni dah cie, dah sese cie, mau mai cie noda, memu ni jar eh. Atgaye dah, sasa ga piu yad ranji, tapi yau si labi, tu mau wa ya mu wa ga, bama atain mama ho. Ngoto dekha ya me chene miu pchene re. Langgu de maa shi de miwa nubi maa. A teng to jie tammi pchitu. Maa ya diao ta liye. A pu bien kem meza. Nini cha chai emo cha ni li re. Nao ta ni nene. Mo tao lin yao ke li vi. A teng to jie maa nari ya. Sen ni yue tammi nghe maa ya ne du. Langgu de maa ta yue. A na yu a pan pchene re. Ma cha de mi ya. Langgu ne ka lan la maa. Nye rin na duen o. Maa nari diao te. เป็นแม่ที่สอดดูแกยาเลยทุเรียนที่คุ้มใจมาบีบีอาจีเนี่ยแต่มูลีโร่เนี่ยมีอยู่แต่จูแกยาราจ้าอาจีเจเป็นแม่หนุนเนี่ยเลยวิแต่มีเงี้ยมายาก้าตัวมาด้วยอากูอาทับอยู่ในเราแต่ยังไม่เข้าใจอพยพบ่าวเวนซ่าอยู่แต่ตาพี่นี่เลยมายาเอกสาบอกสาบไปแต่มีโร่เลยชิมาโอเลยเอเยี่ยงมาด้วยอ่ะ
အမေနဲ့သမီးနှစ်ယောက်တည်းသာတူဦးတူအဖော်ပြုနေကြရတယ်။တနည်းအားဖြင့်မာနရီတို့သားမီးနှစ်ယောက်ထံမှာသူတို့တသက်သာပတ်လုံးမတောင်းမတမကြောင်းမကြာသုံးမကုံဖြုံးမကုံရွှေငွေကြောက်တံပရံများအဖိုးတံဖိုးတိုက်တံသိမ့်တန်းကလေးမကတန်ကြီးရှိတဲ့နန်းစင်ရရနာတွေအစုလိုက်ပုံလိုက်ထိုးထိုးတည်းရှိနေတယ်။တို့ရရင်ထိုများများပြားလာတဲ့နန်းစင်ရရနာတွေကိုထုခွဲရောင်းချသုံးဆွဲရန်ထံမိမိထံမှာနန်းစင်ရရနာတွေရှိနေတာကိုတစုံတယောက်တီးသွားမှာဘယ်စိုးရင်ကြောင်းကြတော့ကပြပါရဖြစ်နေရတယ်။အကယ်၍တစင်းတစုံတယောက်တီးသွားခဲ့လျက်မိမိတို့ကိုတက်၍နန်းစင်ရရနာတွေကိုအပိုင်စည်းသွားနိုင်တယ်။သူဒီမဟုတ်နယွာဆန်ဘရင်ကြီးမဟာဝိတရားနဲ့ပတ်သက်သူဖြစ်စေဘရင်ကြီးရဲ့ဌာနကိုစက္ကန့်စိုးဆန်နေတဲ့ဘရင်သည်ဆုနာဟာနိကာရဲ့တတ်တော်သားတယောက်ဖြစ်စေမိမိတို့ထုခွဲရောင်းချလိုက်တာနဲ့နန်းစီရတနာတစ်ခုခုအားနဲ့တဲလွန်စားခံ၍လိုက်လာခဲ့သောလက်ရှိကြုံတွေ့နေရတဲ့အဖြစ်မှန်ကိုတိတိကျကျပြပြစုံစုံမှန်မှန်ကန်ကန်ပြောပြတော်လဲဘသူကမှလက်ခံကြမှာမဟုတ်ချေမိဖုရားကြီးနဲ့တမူးလေးတို့ကိုမိမိဟာကောက်ကျစ်ဆင်းလဲစွာတနည်းနည်းနဲ့လှုပ်ကြံတက်ဖြတ်၍အပိုင်စီးခြင်းဖြစ်ကြောင်းမလွဲမသွေဆုံးဖြတ်ကြမည်သာဖြစ်တယ်ထို့အခါမိမိဟာမွေပါလဲဆုံးသားလဲဆုံးရတဲ့ပုံမြင်တဲ့ကအတိုင်းယူကြုံးမရဖြစ်ရမည်သာဒီတိမ်တန်းကလေးပေါင်းများစွာတန်ဖိုးရှိတဲ့နန်းစင်ရတနာရွှေငွေစင်ကြောက်တို့ကလည်းဘရင်ပန်နာတော်အဖြစ်အသိခံရမယ်ဒါအပြင်နယွာဆန်ဘရင်ကြီးရဲ့ကျင်ရတော်မိဖုရားကြီးကိုမိမိဟာကျေးဇူးတစ္ဆာမထောက်ပဲလှုပ်ကြံတက်ဖြတ်ခဲ့ခြင်းတစ္ဆာရှိကိုရန်တော်တမူးလေးကိုလည်းကောက်ချစ်စင်လဲစွာတက်ဖြတ်ခြင်းဘရင်ကြီးရဲ့တူဦးရဲတော်တမီးတော်လေးကိုလည်းတော်ချင်းမြတ်မရဲမှာတည်တည်ရှင်တည်မတည်ရဆက်စွာဆွံ့ပြစ်ခဲ့ခြင်းစားတဲ့ပြစ်မှုတွေကြောင့်ကွက်မြက်ခံရမယ့်ပြစ်ဒဏ်မှာတပါအခြားရွေးချယ်စရာလမ်းမရှိကြ။ဒါကြောင့်အထင်းတော်ကြီးမာနရီယာမိမိပိုင်မဟုတ်တဲ့တိမ်တန်းကလေးတံပိုးထိုက်တန်နဲ့ရွှေငွေကြောက်တံပရများနဲ့နန်းစီရနာလက်ဝက်လက်စားတွေကိုလှုပ်ဝက်စွာမြုပ်နှံသိမ်းဆီးခဲ့ရတယ်။တောတောင်ထဲမှာသမီးငယ်နဲ့အတူဂူတူဂူနိုင်ခိုအောင်နေထိုင်ရန်တန်သိတံချလိုက်ရတယ်။နေ့စဉ်နေ့တိုင်းတစ်သီးဝလံတွေကိုရှာဖွေခူးဆွခြင်း၊တောက်ရိတ်ခတ်ခြင်းထင်းများစုဆောင်ခြင်းစရဲလုပ်ရက်တွေကိုဆောင်ရွက်ရလေတယ်ညအခါမှာလှိုင်ကူဝင်းကျင်ကိုတားရဲတလိစံတွေမချင်ကပ်စေရန်တစ်ကိုင်းထင်းတုံစရာတွေကိုတညက်ပတ်လုံးမီးပုံပြုတ်လုထားရတယ်ထိုအလုပ်တွေကိုပင်မန်းကြီးစွာလုပ်ကန်ခဲ့ရတဲ့အထင်းတော်ကြီးဟာတောတောင်ဒေသကိုရောက်ရှိခဲ့ပြီးသုံးနှစ်မြောက်ကြာမှာကျမ်းမာရေးချုပ်တက်လာတယ်သမီးငယ်မာယာကအပြိုဖျန်းရွယ်နဲ့တက်နိုင်သမျှကူညီခဲ့လေတယ်ရှိမာကကမ်းပါရိုက်ထဲကကြာသွားစဉ်ရှာခင်ကိုချစ်၍စူးစူးဝါငဲတန်ပအောင်အွန်လိုင်းမိတယ်။ရင်ထဲမှာလည်းဟိုက်ခနဲ့တဲလိုက်ရင်ပိုဖြစ်နေတယ်။အရှင်ဟုံနဲ့ကြာသွားတဲ့သူမကကြောက်ကမ်းပါအောက်ချေကိုဂျွန်းတို့မကောဦးဆောင်ပြန်ပြန်အရှင်ဟုံနဲ့ကြာနေရကနေသူမအဖိုးအခုအထာကင်းမဲ့နေစဉ်ဖြူဖြူသွားကြီးရဲ့လက်ဘင်းညက်ခံနေရတဲ့မိခင်ရဲ့မျက်နှာကိုပြက်သားစွာမြင်လိုက်ရတယ်။ခမဲတော်ရဲ့နောက်ဆုံးအနှံ့ကိုပြန်လဲသတိရကမိဘကျေးဇူးကိုသတိရတန်းထားနေစဉ်ရုတ်တရက်ကန်ဆောင်လိုက်တဲ့ပမာကြောက်ခန့်ကြောက်သားဖို့ကြောနဲ့ပြစ်ကြသွားတယ်။နာကျင်မှုကိုတဲထန်စွာခံစားလိုက်ရတာကြောင့်သတိလစ်သွားတယ်။ရှီမားကကြောက်ထဲကိုပြင်းထန်စွာကြောက်ရောက်ခဲ့တော့လဲကန်ခေါင်းထောက်မစွာနဲ့တစ်တော့အုပ်ကနေ့စဉ်နဲ့အမျှကြွေကြခဲ့ရတဲ့တစ်ရွက်ကြေရုံးနဲ့လေနဲ့တူလွင့်ပါလာကြပြီ။ကြောက်ထဲမှာဒုနဲ့တယ်နဲ့တိတ်သီးစွာတရှိနေကြတယ်။ဒါကြောင့်ကြားခံထားကဲ့သို့ဖြစ်ကအနှင်းငယ်တက်တာမှုတော့ရရှိခဲ့တယ်။ရှီမားအနေနဲ့သူမဘလောက်ကြောက်သတိလစ်နေကြတာကိုလုံးဝမမှတ်မီပြန်လဲသတိရလာတဲ့အခါအချိန်ပေါင်းများစွာကြွေကြနေတဲ့တိရွက်တွေကိုလေကတည်ဆောင်လာပြီးသူမရဲ့ခန္ဓာကိုယ်နဲ့မျက်နှာပေါ်ဖုံးအုပ်လွှမ်းခြုံထားလိုက်တာကိုတဖြည်းဖြည်းချင်းဖယ်ရှား၍တိရွက်တွေချားရရနေလူးနွန်ထားခဲ့ရတယ်။သတိလစ်နေတဲ့ကာလအချိန်တော်အတွင်းမှာရှီမာကနာကျင်မှုဟုသမျှလုံးဝမခံစားရ။စာလောင်မွတ်တင့်ခြင်းရေငတ်ခြင်းများလည်းမဖြစ်ပေါ်မီယခုသတိရလာတဲ့တပြိုင်တည်းကြောကုန်အထက်ကိုပိုးအောက်ခြေတစ်ခုလုံးတစ်စစ်စစ်ကိုက်ခဲနေတယ်။အာဂရင်းနဲ့လေချောင်းတစ်ခုလုံး၆ကပ်ပြီးအကြီးကျယ်ရေတောက်ချင်စိဖြစ်ပေါ်နေတယ်။ရှီမာကနာကျင်နေတဲ့ကိုပိုးအောက်ခြေကြောကုန်းအထက်ပိုင်းကိုလက်ဖွာနဲ့နောက်ဖက်ကိုစမ်းသက်ကိုက်တွေစစ်ဆေးကြည့်တယ်။ပေါက်ပြဲခြင်းတွေးထွက်ခြင်းမရှိပဲအတွင်းရှိတဲ့အကြောတချို့အထိမခံနိုင်လောက်အောင်နာကျင်နေခြင်းသာခံစားမိတယ်။ဒါကြောင့်အစိုးရအကောင်းဟူ၍သူမကိုသူမနှစ်သိမ့်လိုက်ရတယ်။ကျောက်ရဲ့နေရာမှာတက်မြစ်တွေဟာမြေသားကိုထိုးထွက်ကာတွဲလောင်းကြလျက်တရှိတယ်။တချို့အမြစ်တွေဟာလက်မောင်းလက်ဖြန်ရွယ်များကြီးမာတယ်။ရှီမာကထိုးတက်မြစ်တွေကိုဆွဲခိုတော့ဖက်၍တွင်းပေါ်တီးရအောင်ကြာမြင့်စွာပင်ပန်းစွာတက်ခဲ့ရတယ်။တွင်းနှခမ်းနေရာပေါ်ရောက်မှာ
交他白牙，呆呆拿进来嘞。大早开开眼眼的手艺，阿毛骗你没嘞？找你看宝妈，明天帮娘抓来两粒，一朵豌豆都还骗你些，一麦露露的给露露。这边是不带我没生没人嘞，啥东西都我们来压嘞。偷偷也看那个嘛，你牛羊我有你条乱冲他嘞。没可能，明年那木呀，谁收拾我？飘飘淡淡小开吧，没也淡雅人嘞，为了哪里哦？俺孤单奶奶。都卡骗你嘞，他的娃哟，该谁不？你多当嘞哦，俺要来啊！没路都卡在里哦，该谁也嘛俺当完呗。这个手拿嘞，你就要会用进嘞杀戮机啊，怪彪大里嘞。是嘛个？哎妈妈的呀，干你烂牛来嘞！都嘛个？哎妈天嘛，都给伢对呀，蹲着来嘞。偷偷表给嘞是个老牛，得得乖乖买伢你嘞。大早是嘛个？没你没嘛对伢嘞。这两大大的干茶锅高于来的。这干茶锅当为片东表家阿表头里一些叔叔我得远远少拿给你了嘞。老太太你拿套进的时候 ,subscribe 了他不没没完的呢接着的马来西亚。